ဟုတ <Okay. otic ality> ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးမစတင်ခင်ပါဘောနော်ဒီကျွန်တော်ရဲ့ channel ပေါ့နော် channel ရဲ့ဒီဘေးနားမှာအ නි စီဆကရက်လေးရှိနေတယ်ဆိုလို့ရှိရင်အဲဆကရက်လေးကိုဒီလိုတစ်ချက်တော့အမေးအောင်ပြောင်းနှိပ်ပြီးတော့ဒါလေးကိုချက်တော့နှိပ်ခလောင်းလေးကိုချက်တော့နှိပ်ပေးပါပြီးရင်အပေါ်ကခလောင်းလေးကိုချက်တော့နှိပ်ပေးပါခင်ဗျဟုတ်ကဲ့ဒီလိုမျိုးလေးအမေးအောင်ပြောင်းပြီးတော့ဒီလိုခလောင်းမြီးလေးပုံလေးကိုနှိပ်ထားပေးခြင်းအားဖြင့်เนาะကျွန်တော် Any Happy အစ်စ် channel မှာ အာဗီဒီယိုပိုင်းအသိတုပ်ပြီးတော့တင်နေတင်နေမစ်စစ်တွေဖုန်းကိုအဲ notification တက်ပြီးတော့ရောက်ရှိလာမှာဖြစ်တယ်ဗောနະအဲ့ထက်ကြချင်းကျွန်တော်ရဲ့ညီပညာအစ်စ်တွေကိုမစ်စစ်တွေတို့ထပ်ပြီးတော့လေ့လာရအောင်မှာဖြစ်ပါရယ်ခင်ဗျဒါကြောင့်ဘူးဒီအညာ subscribe လေးကိုအမေအောင်ပြောင်းနှိပ်ပြီးတော့ခေါက်လောင်းမြည်တဲ့ပုံလေးကိုနှိပ်ထားပေးပါလို့ကျွန်တော်ကတောင်းဆိုခြင်းပါတယ်အားလာမှာကျွန်တော်အစ်စ်တင်သောညီပညာတွေမစ်စစ်တွေဖုန်းကိုရောက်ရှိလာမှာဖြစ်ပါရယ်ခင်ဗျမစ်စစ်တွေအမြဲတမ်းညီပညာကိုအာကြည့်ရှုနိုင်ရမှာကြည့်ရှုရမှာဖြစ်တယ်ဗောနະဟုတ်ကဲ့အဲ့ဒါလေးကိုလုပ်ထားပေးပါလို့တောင်းဆိုခြင်းပါတယ်တင်ငယ်ချင်းအားလုံးပဲမင်္ဂလာပါခင်ဗျ အဲဒီကကအမေဇုန်ကိုကျွန်တော်ဗာကြောင်လည်လာမျိုးပဲဆိုလို့ဈေးကွန်မန့်အနေနဲ့ပတ်သက်ပြီးတော့လည်လာပြီးမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့ဒါကတော့ New Region Idea ကရှင်းထားတာဖြစ်ပါတယ်ခင်ဗျ Hello တဲ့အားလုံးမင်္ဂလာပါတဲ့ဒီဒီ message ပေးခြင်းနဲ့ဆက်ဝေးလေးကတော့ Common Application ဖြစ်ပါတယ်တဲ့ဒီ Common Application လေးက Messenger မှာသူများကို support တဲ့အခါမှာပို့လို့ရတယ်လို့တဲ့ Common မှာလည်းရေးပြီးတော့အသုံးပြုလို့ရပါတယ်တဲ့အားလုံးစိတ်မြေကြပါစေဆိုတော့ဒီမှာပြေးရတယ်ဗောနော် အဲ့ဒါဆိုတော့ဒီတင်တော်လေးဒီဥစားလေးကိုကျွန်တော် copy ပြုပြီးတော့ကျွန်တော်ကျွန်တော်ရဲ့ note ထဲမှာကျွန်တော်ခြားတာမယ်ပြူရရင်ကျွန်တော်ရဲ့ video ဝင်အောင်မှာကျွန်တော်ခြားတာပြင်မယ်နော်အဲ့ခါကျဝင်မိတ်ဆွေတို့ကဝင်ယူလိုက်ပါဘောနော်အဲ့ညာခြားတာပြင်မယ်အဲ့စီကအဲ့ဒီ link ကနေဝင်ပါဘောနော်ကျွန်တော်အခုပြပေးမယ်ဒီ link လေးဘောနော် comment s application ဒီ link လေးနှိပ်ပါပါအဲ့နှိပ်ွားပြီဆိုလို့ဈေးရကျွန်တော်တို့ဒီမှာအဲ့ download နေရလေးကိုကျွန်တော်ပြပေးပါမယ် အဲဒီမှာလေဆော့ဝဲလေးပေါ်လာပြီเนาะအသေးပုံလေးနည်းအဲဒီမှာဒါဆိုရင်ဒီနာလေးမှာအဲမိုက်ဆွေရောဒေါင်းလိုက်ပါဗောနောအဲအကူမားအပလီကေးရှင်းအဲ့နေရာလေးညဒေါင်းလိုက်ပါခဏလေးဗောနာအဲအဲ့အဲ့နေရာလေးဗောနောကျွန်တော်ခုပြတဲ့နေရာလေးညဒေါင်းလိုက်ပါခင်ဗျအဲ့နေရာလေးညဒေါင်းလိုက်မယ်ဆိုလို့ဈေးဆော့ဝဲရ ాయి ဗောနောဒါကျွန်တော်ကတော့ဒေါင်းပြီးပါခင်ဗျဒေါင်းပြီးဆိုတော့ကျွန်တော်ပြပေးပါမယ် โอเคเอ๊ะဒီမှာကျွန်တော် download ပါဘူးဗောနော်အဲကျွန်တော် download ပါတဲ့ခါကျတော့ဒီ software လေးကိုကျွန်တော်ဖွင့်လိုက်မယ်အဲဒီမှာ download ပါဘူးဗောနော် download လုပ်တဲ့ software လေးကိုဖွင့်လိုက်မယ်ဘယ်လိုသုံးရလဲဆိုတာပြပြပါမှာပါခင်ဗျာဖွင့်လိုက်တဲ့ခါကျတော့ဒီမှာဒီပုံလေးပေါ်လာပြီဗောနော်ပေါ်လာပြီဆိုလို့ဆိုရင်ဒါ copy ယူလို့ရတယ်ဗောနော်နောက်တစ်ပုံဒီပုံမကြိုက်ဘူးနောက်တစ်ပုံပြောင်းရဆိုရင်ဒီမှာ forward ကိုနှိပ်လိုက်ပါဒါဆိုရင်နောက်တစ်ပုံပြောင်းပါပြီဗောနော်နောက်ဒီနေရာထပ်နှိပ်မယ်ဆိုရင်နောက်တစ်ပုံထပ်ပြောင်းမယ်အဲဟုတ်ကဲ့ဒါမှကြိုက်သေးဘူးဆိုရင်နောက်တစ်ပုံဒီမှာထပ်နှိပ်မယ်အဲဒီမှာကိုယ်ကြိုက်တဲ့ပုံလေးဒီပေါ်လာတဲ့ကြီးကိုနှိပ်ဗောနော် เออดาမျိုးမျိုးပေါ်လာပြီဗောနော်အဲဒီလိုလေးပေါ်လာပြီဆိုလို့ဆိုရင်ကျွန်တော်တို့ဒီနေရာမှာကြိုက်ပြီဗောနော်ကြိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာအဲကျွန်တော်တို့ copy ကူးလိုက်မယ်ခင်ဗျာနေဥစားကော်ပီကူးလိုက်မယ်ကော်ပီကူးလိုက်ပြီဗောနော်ကော်ပီကူးရောဆိုရင်ကျွန်တော်တို့ဒါအင်ပြန်လိုက်မယ်နော်အင်ပြန်ကူးရအောင်ကျွန်တော်โนท์နော်ဖုန်းထဲမှာโนท์ရှိတယ်ခင်ဗျာအဲโนท์ဆိုတဲ့နေရာကိုသွားပါဖုန်းထဲမှာ NOTE โนท์ဆိုတာကိုရှာလိုက်เนาะအဲ NOTE ဆိုတာရှိတယ်အဲโนท์ s တွေကိုနှိမ့်လိုက်ပါအဲနှိမ့်ไว้ရင်ဒါကျွန်တော်ပထမတစ်ခုလုပ်လာတာတော့ခင်ဗျာ तो အားဒါကျွန်တော်ပထမခုကျွန်တော်လုပ်တာတယ်ဗောနောကျွန်တော်ကျွန်တော်နံပါတ်ထည့်ရတယ်နှင်းစီကိုကိုဆိုပြီးကျွန်တော်ထည့်ရတယ်ဗောနောပထမတစ်ခုကျွန်တော်လုတ်လုတ်ဆန်းကြီးထရတာဖြစ်ပါတယ်အမနယူးနှုတ်ဆိုတဲ့နေရာဝင်ထည့်လိုက်ပါနယူးနှုတ်ဗောနောအဲ့နယူးနှုတ်ဆိုတဲ့နေရာဝင်နေမြဲနယူးဘိုင်းညီမလက်မလေးနဲ့ဖိလိုက်မြင်ဖိໄວရင်ကျွန်တော်တို့ခုနကကော်ပီကူးတဲ့နေရာမှာ PSD ဖောက်ကိုခြထလိုက်မြင်ဖောက်ဆိုတော့နေနိုင်ကျွန်တော်ခုနကကော်ပီကူးရလေပုံလေးရပါပြီဗောနောရပါပြီဆိုရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့တစ်ချန်နေဗောနောတစ်ချတ်တောက်ယူဝင်ကျွန်တော်တို့ happy ဆိုတဲ့နေရာမှာ အဲကျွန်တော်နှင်းစီလို၄၄ပါနော်ကုချစ်သူနာမည်၄၄ပါနော်နှင်းစီဒါမဲ့စီလိုဂျန်နေတက်လို့လို့ရပါတယ်ကျွန်တော်ဥပမာအပြည့်လို့ပြရတာပါဗောနော်အနှင်းစီပေါ့နော်နှင်းစီရိုးနေပြွားရင်ကျွန်တော်တို့ဒီမှာအပေါင်းလက္ခဏာတွေနေလိုက်မယ်ပြီးရင်ကျွန်တော်တို့ကူကူလို့နေလိုက်မယ်ဟုတ်ကဲ့အနှင်းစီကူကူပေါ့နော်နှင်းစီနဲ့ကူကူနဲ့ဖြုတ်ပါဘောနော်ဒါပြီးကျွန်တော်တို့ဒီနားမှာ အဆက်ကလေးဆက်ထားမယ်။ဒါပြေကျွန်တော်တို့အရှိမဖြတ်လိုက်မယ်။အရှိနေနေတူးလိုက်မယ်။အင်း။ရောက်လာပြီနော်အဆက်ကလေးထားမယ်။အရှိနေနေတူးလိုက်မယ်။အဲချီလိုကောင်းသွားတယ်ပေါ့နော်။အဲအဲ့ရရပါရောက်ပါပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲဒါလေးကိုလက်မလေးနဲ့ဖိလိုက်မယ်။လက်မလေးနဲ့ဖိလိုက်မယ်နော်။ဖိပြင်းနေဆွဲလိုက်။အဲကွက်လေးပဲရှိမှာပေါ့နော်။အကော်လုံးမရှိဘူးနော်။အကော်လုံးယူသေးရတယ်ပေါ့နော်။အကော်လုံးယူမယ်ဆိုလည်းရတယ်။အဲယူလိုက်ပေါ့နော်။အဲဟဲ့ယူ ແລະນະຍູຊູໃສ່ໃສ່ໃສ່ເນາະດາລູເຈົ້າເຮົາອົກມາຢູ່ກ້ວກຢູ່ໄດ້ແມ່ເນາະພີ່ນ້ອງເນາະເຮົາເຈົ້າເຮົາຄັອບປີ້ສູ່ລະໃສ່ໃສ່ແອກ້ວກຢູ່ໃສ່ແມ່ເນາະນີ້ຊີກູກູເຮົາມາຄັອບປີ້ນະຍູຊີຍາຊີຍາທີ່ຢູ່ໃສ່ແມ່ຄະຍານີ້ຊີກູກູເຈົ້າເຮົາມາອາຍາທີ່ດີບໍເນາະອາຍາທີ່ດີໃນຫຍາມມາເຈົ້າເຮົານີ້ຊີກູກູນະຍູຊີຍາທີ່ເຈົ້າເຮົາຢູ່ໃສ່ແມ່ນີ້ຊີກູກູນະຍູຊີຍາທີ່ເຈົ້າເຮົາ ဒီ ways ကျွန်တော်တို့အိမ်ပြန်လိုက်မယ်အိမ်ပြန်ရင်ကျွန်တော်တို့ Facebook မှာတင်နေချင်းတွေကိုမန့်မှာရေးပြပါပါနော်အဲတင်နေချင်းတွေကို Facebook ကကျွန်တော်တို့ဒီမှာကွန်မန့်မှာပေါ့နော်ဒီကွန်မန့်တွေမှာကျွန်တော်ရေးပြမယ်ကွန်မန့်မှာကျွန်တော်လက်မှတ်လေးနဲ့ဖိလိုက်မယ် PHP STD ပန်နဲ့ဂျာလိုက်မယ်ပြလိုက်ရင်ကျွန်တော်တို့ပို့လိုက်မယ်ပို့လိုက်ရင်ကျွန်တော်တို့ဒီမှာရောက်သွားပြီနှင်းစည်းကိုကိုကိုပေါ့နော်အဲနှင်းစည်းကိုကိုကိုလို့ရောက်သွားပြီပြလိုက်ရင်နှင်းစည်းနဲ့ကိုကိုနဲ့ပေါ့နော်အဲဒီမှာနေယူ အဲရည်ရပေါ့နော်နှစ်တက်ပေါ့အနည်းစင်းလေးကိုကိုလေးနှစ်တက်ပေါ့နော်ရူဂျီရဆိုဖြစ်သွားပြီပေါ့နော်အဲဒါ comment မှာပို့လိုက်တာဖြစ်ပါတယ်အဲပြို့ဖို့ကျွန်တော် messenger မှာပို့ပြပါနော်အဲကျွန်တော်တို့ messenger မှာပို့ပြရမယ်ဒါဒီ messenger မှာကျွန်တော်ပို့ပြပါမယ်ဒါဆိုရင် messenger မှာကိုချစ်သူကိုပို့မယ်ဆိုရင်ဒါပထမတော့ကျွန်တော်ပို့လိုက်ရဥစားခင်ဗျာဒီမှာနေ့စီကိုကိုစာပထမတော့ကျွန်တော်လော့ပြီးတော့စမ်းပြီးတော့ပို့ရတာပေါ့နော်နေ့စီကိုကိုလော့ပေါ့နော်ဒါပထမတော့ပို့ရတာအခုဒီခေါက်တက်ပို့မယ်ဆိုရင်ကျွန်တော်တို့ဒီနေရာဝင်နေမယ်နှမလေးနေဖိလိုက်မယ် APSD ปะสืออะไรโหຫນຶ່ງໃດແມ່ຫນຶ່ງບ້ວາຍຍင်ເຈົ້າເຮົາສ່ຽງໃດເນາະອັນນະໂບກັນຄີບອດປໍຊິຍင်ປໍແດ່ບໍຂໍຍາໄປເຈົ້າເຮົາດີມາດີຫາລີໂອຫນຶ່ງໃດແມ່ເນາະດີຄລົກດີຫນຶ່ງໃດແມ່ຫນຸ່ມໃດແມ່ສືໂຍຍင်ເຈົ້າເຮົາດີມາຫນင်းຊີກູກູສືໂຍກູຈິດປູໂລຍາດີບໍເນາະຫນင်းຊີໃນກູກູໃນບໍເນາະກູຈິດດາມືສີໂຍຈິດຫນ名ໂອເທໄລບໍເນາະແຈແຈຈະເທລຸຍາບາແດ ပန်းကုံးလေးတွေပေးရမယ်။ဒါကတော့ပြောမှမယ်ဆိုရင်ကျွန်တော်တို့ကကြွေးရစ်ချစ်သူကိုအဲဒီလိုမျိုးကွန်မန့်လာလေးတွေမက်ဆေ့ချ်အနေနဲ့ပို့မယ်။ကွန်မန့်လာလေးတွေကိုအဲ Facebook မက်ဆေ့ Facebook Facebook ကနေကွန်မန့်လာလေးတွေမျှော်ရယ်ပါတော့ကွန်မန့်အပ်နဲ့အဲစာလာလေးအာမမမယ်ပါတော့ဒီမက်ဆေ့ချ်မှာလည်းဒီလိုမျိုးစာလာလေးတွေအာမောင်းလို့ရတယ်ပါတော့တင်ပြီးလို့ရပါသေးပါလား။အဲ့ဒါကဘာနဲ့လုပ်လို့ရဆိုရင်ဒီ software နဲ့ဖြစ်ပါတယ်ခင်ဗျာ။ ดิสเว็บไว้เนဖြစ်ပါတယ်ดิสเว็บလို့ယူပို့တော့ကျွန်တော်လင့်လေးကိုကျွန်တော်မေးဆွေတွေကိုခြားလာပြီပါမယ်အဲဒီလင့်လေးကိုဒီဖို့မှာဒီစာလေးနဲ့ကျွန်တော်ခြားလာပြီပါနော်အဲမေးဆွေတွေဝင်လိုက်ပါခင်ဗျဟုတ်ကဲ့ခြေစုအားလုံးကိုခြေစုတင်ပါတယ်ဒီလိုဆိုရင် Facebook မှာ comment မှာပေါ့နော်ဒီဇိုင်းလာလေးတွေ comment မှာကျင်တဲ့ပုံစံကိုယ်တွေ Messenger မှာဒီဇိုင်းလာလေးတွေ comment မှာကျင်တဲ့ပုံစံကိုယ်တွေအဲကျွန်တော်အခုလောကြောက်ရဲ့အချိန်မှာမှပြီးတော့လမ်းနိုင်ကြပါစီလို့ဆန္ဒပြုနေဗီဒီယိုဗန်လေးကိုညာပါမယ်ခြေစုအားလုံးကိုခြေစုတင်ပါတယ်ခင်ဗျ เออดีอย่างนี้ก็เอ่อปล่อยไปเลยเสียหายหมดเลยเนาะเครดิตไปบาดเลยเอ่อใบนี้ปริญญาอะไรก็ไม่ทราบนะถ้าคว้านี้ปริญญาถ้าก็เอ่อใบนี้ปริญญาอะไรไม่ทราบเนาะถ้าปล่อยไปธุสาของเราก็เปลี่ยนแชร์ไปเช่นဖြစ်ไปได้ครับเนี่ยโอเคเดี๋ยวแล้วส่วนเมษยร Facebook มาเอ่อคอมเมนต์อะไรมาเช่น Messenger မှာအဲ့လိုခုချက်တူကိုကမန္တလေးလေးနဲ့ကိုယ့်ရဲ့နာမည်လေးတွဲရေးပြီးတော့ပန်းလေးလေးနဲ့ပေါ့နော်အလှပူခြင်းနှမီပြလို့စင်ကိုယ့်ရဲ့ Facebook profile မှာလည်းလုပ်လို့ရပါတယ်ခင်ဗျကိုယ့်ရဲ့ Facebook profile မှာလည်းအဲ့လိုမျိုးအကြောင်းလေးလေးထည့်လို့ရပါတယ် personal copy ကူးပြီးတော့ခြားလို့ရတယ်ဗောနော် ถ่ายรูปได้ละโลโก้ญาณศีย์ญาณศีย์ตัวอนุมัติได้เลยส่วนเจ้าของซันนาพิวเนี่ยบิโดบายเลื่อนะบ่าเมอ่าเมสสุเนี่ยจูนเนี่ยหน้าต่อเข้าเปลี่ยนส่งได้บ่าสิงะจูนบิโดบายเนี่ยบ่ารอออนำซีเดียร์เนี่ยเอา Subscribe รีโอแล้วเจตุนี่เนี่ยเมย์่องเปียงให้นี่ไปจิงคร่าวๆดิเปียงจิงพวกฉิเมี่ยวถ่าไปจะปองต่อสู้เนี่ยบิโดบายเลโอเจนได้บ่าเมย์่องเปียงวิธีการปกผมอย่าบ่าให้นี่ไปซะไม่รู้บ่าวครับเนี่ยอารมณ์เมย์จิตุตินบ่าได้นาวคาละเปลี่ยนส่งด้วยจะบ่าวนะครับบายบาย